ဆရာကြီးမင်းသိန်းခါရဲ့ပြောထုံးဖြစ်အောင်ငက်နက်ခေါင်အပိုင်းငါဤစာအုပ်ကိုဖတ်ရှုခွင့်ပြုပါလို့ဆရာကြီးနဲ့သက်ဆိုင်သူများထံမှခွင့်တောင်းလိုက်ပါတယ်ရှင်အိန္ဒဝင်းတွင်သို့ရောက်တော်ကား၌အိန္ဒဝင်းတွင်စောင့်နေရသောအဆောင်စစ်သားများကိုအုပ်ချုပ်ရသည့်သွေးတောက်ကြီးမောင်ချင်းကငက်နက်ကြော်အားဟေ့ငက်နက်ကြော်ဟုလမ်း၍ခေါ်လိုက်ခင်ဗျာခု၍အတန်အတန်ထွက်ပေါ်လာလေသည်ထိုကသွေးတောက်ကြီးမောင်ချင်းကကောင်းကိုတပြင်းပြင်းကုပ်၍အေးကြောင့်ဆိုမင်းတို့နှစ်ယောက်ကနာမည်တူနေတာနဲ့ရင်ကိုအလုံးလို့ရတာတော့ကိုခက်တယ်ကွာမင်းတို့နှစ်ယောက်စလုံးလောင်းခုခေါ်လိုက်တဲ့ပြင်ငနဲ့ကျော်နေတဲ့အချာအမိတူသောငနဲ့ကျော်တို့သည်သွေးတောက်ကြီးရှိရာသို့သွား၍တောင်တောင်ကြီးမတ်တက်ရက်နေကြလေသည်ထိုကသွေးတောက်ကြီးမောင်ချင်းကအချားသောငနဲ့ကျော်ကိုကြည့်၍မင်းရဲ့မွေးရာဇာတိကဘဲကတော့ဟုမေးလိုက်ရာထိုငနဲ့ကျော်ကတဝယ်မှာမွေးပါတယ်သွေးတောက်ကြီးဟုပြန်၍ဖြေလိုက်လေသည်အေးဒါဆိုရင်တော့မင်းကိုတဝယ်သားငနဲ့ကျော်လို့ခေါ်မယ်ဒါနဲ့နေပါဦးမင်းအောင်ကွာဟုဆိုကတယောက်ဖိုးကြီးဦးတလူရဲ့မိတ်ဆွေငနဲ့ကျော်အားမေးပြန်ရာငနဲ့ကျော်ကဒီမှာပဲမွေးတာပါဟုပြန်၍ဖြေလိုက်ရာသွေးတောက်ကြီးမောင်ချင်းကအေးကောင်းပြီဒီလိုဆိုရင်တော့မင်းကိုတကုံသားငနဲ့ကျော်လို့ခေါ်မယ်ဟုပြောလိုက်လေသည်တကုံသားငနဲ့ကျော်နှင့်တဝဲသားငနဲ့ကျော်တို့သည်ဒေသောင်ကြီးမောင်ချင်း၏စီမံပုံကိုသဘောကျသွားလေတော့သည်ထို့နောက်ဒေသောင်ကြီးမောင်ချင်းသည်အိမ်တော်ဝင်းအတွင်းရှိအိမ်တော်ဆောင်စစ်သားများကိုတန်းစီလိုက်လေသည်တန်းစီပြီးသည့်အချိန်၌အိမ်တော်ပေါ်မှမြွေဝင်မင်းဥအုပ်သည်ဆင်း၍လာလေ၏အောက်သို့ရောက်လင်ဒေသောင်ကြီးမောင်ချင်းကမြွေဝင်မင်းအားအယူသည်ပေး၍အိမ်တော်ဝင်းအတွင်းတပ်သား20ဦးစား2ယောက်သွေးတောက်ကြီး1ယောက်စုစုပေါင်းစစ်သည်ရဲမှန်23ယောက်တပ်သား1ယောက်ဦးစား1ယောက်နေပြည်တော်သို့မြို့ဝင်မင်းစေခိုင်းတပ်သား2ယောက်1ယောက်မကျန်းမှ1ယောက်ထိတ်တုံယခုစုစုပေါင်းစစ်သည်ရဲမှန်19ယောက်ရှိကြောင်းဟုပြောဆို၍ယူသည်ပေးလိုက်လေသည်ထို့အခါမြို့ဝင်မင်းသည်တန်းစီထားသောသူ၏စစ်သည်ရဲမှန်များကိုကြည့်၍မောင်မင်းတို့တက်တက်သာသာမတ်တရပြီးနားထောင်ကြခွေငါသွေးတောက်ကြီးမောင်ချင်းပါဝင်ငါသားတွေကတော့အာကိုလောက်တဲ့ယောက်ျားကောင်းတွေပါပဲအဘအေးကြီးတဲ့စကားတွေမင်းတို့ကိုပြောရမယ်ဒါကြောင့်အာလုံးနားထောင်မှဖြစ်မယ်အဲ့ဒီတော့ထိတ်တုံးခတ်ထားတဲ့ငါသားတယောက်ကိုလည်းသွားပြီးဖြုတ်ပေးလိုက်ကြနေမကောင်းလို့စစ်တမ်းရတဲ့မှာအဲ့ဒီနဲ့ငါသားကိုလည်းသွားပြီးခေါ်ခဲ့ကြသူကတော့မောင်မင်းတို့လိုမတ်တည့်ရက်ပြီးမနေပါစေနဲ့ဟောဟိုအုပ်လီကားတိုင်းကိုမိမိချမ်းသာတယ်လို့နေပါစေအဘပြောတဲ့စကားကိုကြားဖို့သာလုံးရင်မဟုတ်လားကွယ်တော့ဟုဆိုလိုက်သည်ဖြင့်သွေးတောက်မောင်ချင်းသည်ဦးစားနှင့်တက်သားတူအားဆောင်ရွက်ရန်စေခိုင်းလိုက်လေတော့သည်ဦးစားသည်ထိတ်တုံးခတ်ထားသောတက်သားအားထိတ်တုံးဖြုတ်ခါခေါ်လာခဲ့လေတော့သည်ထိုကမြို့ဝင်မင်းဦးအုပ်ကထိတ်တုံးမှဖြုတ်လာသောတက်သားကိုခြေစုံခေါင်းစုံကြည့်၍မောင်မင်းဘာဖြစ်လို့ထိတ်တုံးသွင်းခံရတာတော့ဟုမေးလိုက်လေသည်မင်းညနေကထည့်ဘူးလို့ပါဗျဟုယူသည်စွာပြန်ပြီးပြောလိုက်လေသည်တဲမိုက်တဲ့တဲ့ငယ်ကိုနောက်မလုံးနဲ့ကြားလာဟုမြွေဝင်မင်းကပြောလိုက်ရာထိုတပ်သားကမှန်လားပါနောက်နောက်ဘယ်တော့ခါမှမလုံးတော့ပါဘူးဟုဝင်ခံကလေးပေးလိုက်လေသည်ထို့နောက်နေမကောင်းသောတပ်သားတူကခြားသောတပ်သားတူကတွဲ၍လေကောင်းရင်အုတ်တိုင်းတွင်မီ၍ထိုင်စေလေသည်ထိုကမြွေဝင်မင်းကငါသားကြီးမင်းကတော့ဘယ်လိုယောဂဝိညာဉ်မျိုးဖြည့်စည်းတာတော့ဟုမေးလိုက်ရာတပ်သားကကျွန်တော်မျိုးဝင်းပိုက်ကအောက်မာတဲ့မြို့ဝင်မင်းဖျားဟုပြောလိုက်လေသည်သွေးတောက်ကြီးသူ့ကိုတမားတော်နဲ့မပြဘူးလားဟုမြို့ဝင်မင်းကသွေးတောက်ကြီးမောင်ချင်းအားလှမ်းရင်မေးလိုက်ဤထိုကသွေးတောက်ကြီးကတမားတော်ကြီးနဲ့ပြပေးပြီးပါပြီတမားတော်ကြီးကစေဝါးတွေလည်းပေးခဲ့ပါတယ်ဒါပေမဲ့ဒီကောင်ကအတ္တိစေဝါးတွေကိုမမီဝဲပါဘူးတတ်သားငကြွက်နေကသူ့ရဲ့ဖခင်ကအကျော်ဆရာကြီးဖြစ်တယ်သူလဲအကြောနားလေတယ်သူနှိပ်ပေးလိုက်ရင်နှစ်ရက်ထဲနဲ့ပျောက်ကင်းသွားလိမ့်မယ်လို့ပြောတာကိုယုံကြည်ပြီးငကြွက်နေနဲ့ပဲအနှိတ်ခံနေပါတယ်ဟုပြောလိုက်ရမြို့ဝင်မင်းသည်ကရုဏာသက်သောမျက်လုံးဖြင့်နေထိုင်မကောင်းဖြစ်နေသောတပ်သားကိုလှမ်း၍ကြည့်ကပော့ပော့ဆာဆာမလုပ်ရဘူးကွဗန္ဒိတာနင်းစာသေဝနာဆိုတဲ့မင်္ဂလာတုံမှာပါတဲ့ပညာရှိကိုမိဝဲစီကတ်ရမယ်ဆိုတဲ့စာဒါမျိုးကိုပြောတာနေမကောင်းထိုင်မသာဖြစ်တဲ့အခါမှာစေပညာတက်တဲ့သမားတော်ဟာပညာရှိပဲသူ့ကိုမိဝဲစည်းကပ်ရမယ်အစာကောင်းအသောကောင်းစားခြင်းတဲ့အခါမှာဆက်ဖို့တဲ့ဟာပညာရှိပဲကွအဝိအထေကောင်ဝိချင်တဲ့အခါမှာကြွက
转转渐渐丑陋着的阿丑的哈变牙细呗变牙细个爱的路快差比哪来呀没妈姐妈妈撇的卡不比一级的但你刚那你刚生米多的阿哥路米阿布大家他妈着急背的西瓦的个米外吧我把对巴黎说了你看刚的你还没有好不那转你刚来那边背那块没也怕给啊阿丑个哪来的包个撇钱撇没没阿罗阿丑是阿毛不怕给老街那个面部用的都是把个来点三亚布阿看没定阿带带阿都卡背那一块不因为明啊谁谁来谁表示收马来的对到今年的话一诺文军事是的人们苗的然后呢啊怕给的会欧洲的苗文明基一直高过年月拿到你家来的突然苗文基讲我大路面的皮里讲我路过是不见那边သူတို့ရဲ့ကုန်းတွေကလည်းရန်ကုန်မြို့ပေါ်မှာကိုပဲအတော့ကိုချေရှုပ်နေကြပြီ။ငါတို့ကသူတို့နဲ့ဆင့်မဖြစ်ချင်သေးဘူး။လက်နဲ့လူသူအများကြီးကွာတယ်။အခုနေဖြစ်ရရင်ငါတို့နစ်နာဖို့ရှိတယ်။ဒီချက်ကိုသိတဲ့မျက်နှာဖြူတွေကငါတို့ကိုစော်ကားနေကြပြီ။နေပြည်တော်ကိုပြန်ကြည့်လိုက်တော့နန်းတင်းကြီးဟာတော်တော်ကိုရှုပ်ထွေးနေပြီ။အဲ့ဒီအချိန်ဟာအဖအနေနဲ့အတော့ကိုကြေကွဲမိတဲ့အချက်ပဲ။အဖပြောချင်တာကတော့အဖတို့ဖြစ်ချင်သည်ဖြစ်စေမဖြစ်ချင်သည်ဖြစ်စေမျက်နှာဖြူတွေကတော့စင်မီကိုစတင်ပြီးမှုေးကြတော့မယ်။အဲဒီအခါမျိုးမှာငါသားတို့လိုသားကောင်းစစ်သည်တွေကအသက်ကိုစွန့်ပြီးကို့မြေကြီးကိုကာကွယ်ရလိမ့်မယ်။မျက်နှာပြူတွေဟာတန်တမန်ကိစ္စမှာလည်းအတော့ကိုရိုင်းပြကြတယ်။တန်မန်စင်ရဲသူစင်ရဲသားကိုမပြောနဲ့။ငါလိုမျိုးဝင်မင်းကိုတော့သူတို့အိမ်မှာခိုင်းထားတဲ့အခိုင်းအစီလိုပဲဆက်ဆံကျင်ကြတယ်။ဒီချက်ဟာခံမြင့်စရာကောင်းတဲ့အချက်ပဲ။ငါတို့လူမျိုးဟာသူရတ္တိနဲ့ပြည့်စုံတဲ့လူမျိုးဖြစ်တယ်။တရားမှာကိုနည်းနည်းကလေးမှထည့်ပြီးစဉ်းစားတဲ့လူမျိုးမဟုတ်ဘူး။တေခြင်းတရားကိုကိုယ်တိုင်ရင်ဆိုင်ရတော့မယ့်အခါမှာဖြစ်စေ။ကိုယ်နဲ့ပတ်သက်တဲ့လူတူဦးရင်ဆိုင်သွားရတဲ့အခါမျိုးမှာဖြစ်စေ။အနှိမ့်စသဘောပါလားဆိုပြီးဖြေသိမ့်နိုင်စွမ်းရှိတယ်။ငါတို့လူမျိုးဟာအနှိမ့်စဆိုတဲ့စကားနဲ့ယဉ်နီးပီးသားဖြစ်တယ်။အနှိမ့်စဆိုတဲ့စကားဟာတဏှာမှာတေခြင်းတရားကိုဖော်ပြနေတဲ့စကားဖြစ်တယ်။ဒါကြောင့်ငါတို့လူမျိုးဟာအနှိမ့်စနဲ့ယဉ်နီးတယ်လို့တေခြင်းတရားနဲ့လည်းမဆိုင်ပါဘူး။တရားမှာကိုမကြောက်တဲ့လူမျိုးတစ်မျိုးကိုပြပါစို့ငါတို့မြန်မာလူမျိုးကိုခြံထားခဲ့လို့မဖြစ်ဘူးဒီလိုသူရတ္တိနဲ့ပြည့်စုံတဲ့တေဝင့်တဲ့လူမျိုးကိုဒင်းတို့မျက်နှာဖြူတွေကတနတ်အာကိုနဲ့စော်ကားနေကြတာအတော့ကိုခံပြင်းဖို့ကောင်းတယ်ဒါပေမဲ့အခုနေဒင်းတို့နဲ့စစ်ဖြစ်ရရင်ငါတို့ဟာလူမျိုးပါပြောက်သားဖို့ရှိတယ်ဒါကြောင့်အတော့ကိုနေရထိုင်ရချက်တဲ့အခါကိုရောက်နေခဲ့ပြီပြီးခဲ့တဲ့နေ့ကအဖြစ်ပျက်ကိုကြည့်ကြစမ်းမျက်နှာပြူတင်မောမာလိမ်မှုဖြစ်တဲ့ရှက်ပန့်တဲ့လူကြီးတို့ဟာငါတို့တန်းပြီကထုတ်ထားတဲ့ဥပဒေကိုချိုးဖောက်တယ်ပြီးတော့ဒီကောင်တွေကအိန္ဒိယလူမျိုးတင်မောသား200ကိုတနက်နဲ့ပြစ်တက်ခဲ့ကြတယ်။အဲ့ဒါနဲ့ငါကရေဝင်မင်းကြီးကိုဖမ်းဆီးဖို့တောင်းဝန်ပေးလိုက်တဲ့မနေ့ကရေဝင်မင်းကြီးကသူတို့ကိုရန်ကုန်မြစ်ထဲမှာဖမ်းမိတယ်။အဲ့ဒါကိုဒင်းတို့ကဖမ်းမခံမဲတင်မောတယောက်တစ်စီးစီနဲ့ထွက်ပြေးသွားကြတယ်။ထွက်ပြေးသွားတာကကြောက်လို့ပြေးသွားတဲ့သဘောမဟုတ်ဘူး။ပမာမခန့်လောက်တဲ့သဘောမျိုးပါတယ်။အဲ့တော့ဒီနကောင်ကိုရေဝင်မင်းကြီးကဖမ်းပေးဖို့ငါစီအကူကြီးတောင်းတယ်။ဒင်းတို့တင်မော်ရီကခဏောင်တို့ချောင်းလက်တဲ့ဒဏိပင်နေကြမှာပုံအောင်နေရစွာငါသတင်းရထားတယ်။သွားပြီးဖမ်းမိဖို့ကလွယ်တယ်။မျိုးဆောင်တက်နဲ့ဝိုင်းပြီးတနက်တွေအမြောက်တွေနဲ့ပြစ်ဖမ်းရင်ရတယ်။ဒင်းတို့ကကုံတဲ့တင်မော်ရီပဲ။ဒင်းတို့တင်မော်ရီမှာအမြောက်မပါပါဘူး။ဒါပေမဲ့ဒီလိုလုပ်လိုက်ရင်စစ်ဖြစ်ချင်းနေတဲ့မျက်နှာဖြူတွေဟာစစ်ဖြစ်ဖို့အချက်ရသွားလိမ့်မယ်။ဒါကြောင့်ဒီလိုဖမ်းလို့မဖြစ်ဘူး။ငါတို့ဘက်ကတနက်တစ်ချက်မဖောက်ပဲမျက်နှာပြူမာလိမ်မှုလူဝီနဲ့ရှက်ပတ်ကိုအရှင်ဖမ်းနိုင်မှာဖြစ်မယ်ဒီလိုအရှင်ဖမ်းမိတာတောင်ဒင်းတို့ကိုငါတို့အနေနဲ့ဒဏ်ငွေပဲအပြစ်ပေးခွင့်ရမယ်သွားဖမ်းရမယ်မောင်မင်းတို့ဖို့ကတော့အသက်ဆွန့်ရလိမ့်မယ်ဒဏ်ငွေလောက်အပြစ်ပေးခံရမယ်တရားခံတွေကိုအသက်ဆွန့်ပြီးဖမ်းပေးကြပါလို့မပြောရဘူးမဖမ်းမဲ့ဒီတိုင်းထားအောင်ကလည်းမဖြစ်နိုင်ဘူးငါတို့အရှင်သခင်ထုတ်ထားတဲ့အမိန့်ဒီအမိန့်ကိုချိုးဖောက်တဲ့အတွက်ငါတို့ကဆောင်ရွက်ဖို့တာဝန်ရှိတယ်ငါပြောချင်တာကတော့ဒါပဲဟုရှေးလျားစွာပြောလိုက်နေသည်မြို့ဝင်ကြီးဤစကားဆုံးသည်နှင့်တပြိုင်တည်းထရေမှု၍ထိတ်တုံခက်ခံရခဲ့ရသောတပ်သားကကျွန်တော်မျိုးဖမ်းမယ်ကျွန်တော်မျိုးသေခံမယ်ကျွန်တော်မျိုးကိုဖမ်းခွင့်ပေးပါကျွန်တော်မျိုးကိုအသက်ဆွန့်ခွင့်ပေးပါဟုပြောလေသည်အုတ်တိုင်တွင်ဘိုင်အောင်ရင်မင်းနေသောတပ်သားကလည်းဝုန်းကနေမတ်တရက်လိုက်ပြီးကျွန်တော်မျိုးကိုတာဝန်ပေးပါဟုတက်ကြွစွာအော်ဟဲလိုက်လေသည်ထို့နောက်တန်းစီထားသောစစ်သည်ရဲမဲအားလုံးသည်မြုပ်ဝင်မင်းထံ၌တေခွင့်ကိုအလူရဲတောင်းဆိုကြလေသည်တကုံသောငနဲ့ကြော်သားလေးညင်၍နေထို့သောညင်နေသည်ကိုမြုပ်ဝင်မင်းဥဥက
Gang zong mien dre the deep you mean lady, toja mio win me uoga. Ho, now so ga, yay, be needed thing, eh? She go truck as eh? Who so lay young and edge or the dan she do any ya ya trala billy. Mio win me are a yo de bela lady, mommy. Who? Mio win me ga saga salaya. Nan edge over, the gong mong mui, the gong da, nan edge over, who? Nan edge or gap your lady. The gong lady, deal out that deep in yama buga. Bowman jang mommy and yin yara do. Who mew with me, Uoga, since it's as I meet a lady. Dillo, I'm mew with me. Mew with me, pure case I got, they win on the good and a lolo yard a case on Pope Babu. Very yerry, yay and weary, yarding it, don't puma, I'm your make case on your pitter. Beat up, me and a pugo, pammy bo case on ma. Do that go that dallo lemma pibu. Do go a shim pan I ma pimem hola, dada, d case on your ma. Mian nephews a god that day, general murdolo lumuho, but don't lo go penny near mamma pibabu. Don't go, don't ya mamma. Dada, D mian nephew Louis and Shepago, Palomia champagne lazar and ilago, since I need a drain yin is in pibare. De ma jalo yin in am hobu. De dago, deal out 8 day, lo where tin at lose amuridema, general mule babare. Majagi, mewing me go ran, dripping ya valley me, who, and edge or got lilin and net biolaya. Mewin me uoga, pionshin dom yen at happy. Nita ayabo gang like that to go on thy eh? Me and Pio the ha, man the bogwe. They went down with you, Lolo Pitta, gay Samuel Mobu. A genuine dream yaji lode, a game palmuri, yaji lode, who, main lady. Told up mewin gidi, without jim mountain, I need to call you eh? Male musha bane, Louia, Pansy and I, me do me bone, Pansy gallo down the warago, pio bia yi. The gang in city, yemen yago, no saka. ไอ้หนอบ่ตัวเปลี่ยนอยู่แต่ตัวลีดอติอะแต่บาเปลี่ยนเปลี่ยนเนี่ยเพชรบาบีงายแค่จ้าตัวลีก็เลยดิซินดียังก็มีกูเปลี่ยนอยู่เยซีจ้ามีหนี้ลีดิเลวนายมูเต็งจีเนี่ยนักกางดีเยบิงก็งงจีเลยไล่บาลากันเลยลีดมาดิลงจากจีมาลาตัวขม่าวันจีก็สั่งเลยเลยอีเป็นไอทายงาล็อกแค่จีมาพิวเวจะเคลียร์เปลี่ยนไปยุ่งหน้าไปอยู่ไล่บาตัวลีดิ แต่เนี่ยตัวยาวเลยเลี้ยงมาเต็มที่กันนะกางาเสียดายตัวสักขนาดทัวร์เสียงงอกตาเลยดีตามยาจานเลยทัวร์เต็มที่กันนะกางดีเสียบอดตัวเปลี่ยนปลาลายใจแล้วกางโน่ยนกดีมีอะไรเลยงาเสียนกางดีใกล้ยาตาปลาลายดีงามยาดีแต่เพี้ยเพี้ยเราชาลีอาศัยเต็มที่กันนะกางดีเลี้ยบอดตัวเปลี่ยนจักรเลี้ยวันไปจวนนาสีดองงาปลายจวนดูลายยืดเทยทัวร์กาลีแต่มากะอาตาเทรนชาดองงาสาวลงลีนนั่งลงกู Tui tinji ngam ya si do pye pe la ya. Tinji ngam ya di. Tho ngas au long li niya go. Da lo zi kao yi miu lai le di. Tho nao le u nai na ga. Je vi ngong ngong ji yin. Le ni lai ba ke ja bian di. Da ni a do yao dwi ya kien da. Si ao do swat khan e tho zin ja bian yi. Nga a xe na kao zi ka yi. Si wo do bian de la ja bian di. Ba lai ntwin do ngam ya la te bian yi. Ka ba o wan yi sao na do li da ma ga. Ngas au long li na long jui lai bian di. Tho ga. เดินจีงานนักการดีเลี้ยงนายน้าอยู่เสียบิงก็งงจีจับยันดีขม่าวันจีสาวน้าตัวลีดมามาเดินจีมีอาโก้งาพังไห้นอทุ่งจันทร์ดีจังอาเดือดเพลิดีทัวร์จังอาเลนี่ตัวช้าตัวเล็กเลยจะยาวไหลทัวร์ลีบอนายกาลูต้องยาวไปทัวร์ลูต้องยาวดูดีเดินจีก็ต้องพิวย์จังอาลงแง่ก็ลงนี่ตัวขม่าวันจีเนี่ยจังอาเด็กก็จีชูจ้ากงดี ลูกต้องอยากไปตัวเลี้ยมาเป็นทางเลี้ยงก็เป็นการเวลาไปแล้วดูกันจะเวลาเข้าเวียนเพียงหันจ้าไล่ตาลูกก็พามาเล่าจำเล่าบุเดินจีเรื่องงาเพียงไปเลยปลายเนี่ยดาวลาบีแทบไปเดียอาจจะกูเสนาไปหูเยียวลาบีน่าทุ่งเสนาต่างอาเดียแต่เจ้าจีเพียงเบลอย่างยังจีเดินจีเรื่องกูเล่าอย่างเขามีบัลลูโลกเต็มไปทั้งเลยหูแล้วยังไม่ลายค่ะมาวันจีเนี่ยลูกก็แล้วยังไม่ อ่ะเพียงอ่ะเพียงหูเปลี่ยนวิออนไลน์เลยดิทุกค่ะลูกต้องอยากไปตัวเลี้ยมาเลี้ยงเรียนไล่ปลาลาตัวดูกันมีนาทีมีนาทาเพียงเฮียงจะเวด้าเพราะจะสอนไล่ละอารมณ์กูตัวมากะเปลี่ยนไปเลี้ยงชาวซีเนียมาบุเสียงดูก็เลี้ยงเวนได้ปวดตัวเสียดบ้างกูเสียงบ้ามาบอกว่าหูเลี้ยงยังเอาไล่ยะเพราะจะสอนมีตัวดูกันเข้าไปด้วยเท่าที่จงมาตัวไปหูจังมันไล่เลยดิทุกค่ะ เลยวันนี้ยี่เป็นยังไล่ปลาลาตัวก็ตัวก็อาเพียงรูปยังวิออร์อะไรแบบนี้ไปเลยตัวเจ้าจีหูไม่ได้เลยดิอาเพียงสุราเตียวรูปเพ่งอุปยอร่างก็
ทีนี้เรื่องของเบนจ์เวียบีเห็นบ้างลูกทารีบอกว่าเอร่ากาเตยยิ้มจีบ้าบูแต่ที่กาเตยบียิ้มจีเลยแต่ที่ก็เล่มลูกจ้าเจเน่ไม่รู้งาลูกคุณลูกยามแม่ลูกก็ยูยูเสียใจยามแม่ลูกยูโม่ผู้กว่ายันดูก็เลี้ยวเวียบีเสียมาเนี่ยเรื่องมาตัวตัวเตยเตยจีจีเลยเลยชิบูรู้เลยเสียหากาขนาดลูกชาวเมย์ชาวในก็เวียเมย์พระมาอุ้งลีก็กระทำเมย์ฮู้เลี้ยวมาตัวดาวจีสุดูก็เปล่าเลยดิทุเรนัยก็ตัวดาวมาเจ จะเวลาเงินเนี่ยจะเนี่ยเงินได้สุดดีมีเราเองอู้อี้เลี้ยวเสียนสุดดีเอ็มเอตัวอุปาลีดีมีอาเมจามีนายตัวดาวมาเจนโอยเลี้ยงเลยดีช่างเล็กเล็กเรียนโนเวนวาจาเลยดีทุเราเอเจเรียนปาลีโดที่เป็นอู้อี้เอาหน้าเนียอยู่ไรจ้าเลยทุกตัวเนียอยู่ไรบินเอาตัวดาวมาเจงก็งั้นเราเลี้ยงดีมาตั้งในกองกระทายมาเว้ยเนี่ยนี่สามมาช่างเล็กเล็กทรัพย์ช่างมาจีดันมีอะไรมาเว้ยเนี่ยพี่เรียนเต็มว่าก็ช่างว่าจะเนี่ยเต็มวิญญาณมาสิเดียวพี่เปล่า
ထိုကငတ်တက်ကနေပေါင်းသွေးတော်ကြီးရဲ့မကြခင်တိုက်ပွဲဝင်ကြရတော့မှာပါအဲ့ဒီအခါမှာတည်ခြင်းနဲ့တည်ရမယ်တည်တာမတည်တာကအကြောင်းမဟုတ်ပါဘူးအဲ့ဒီမျက်နှာပြူတင်မောနှစင်းနဲ့ကျုပ်တို့ဗမာတွေနဲ့ဘယ်လိုဖြစ်ကြလဲဆိုတော့တဲတဲကွဲကွဲတိသွားခြင်းနေတယ်ပြောပြစမ်းပါဘူးဒီလိုပါကပြီးခဲ့တဲ့ဝါဆိုလောက်မှာမိုနော့ဆိုတဲ့တင်မောကိုရောဘတ်ရှက်ဘတ်ဆိုတဲ့မာလိမူးကမော်လမြိုင်ကနေရန်ကုန်ဘက်ကိုမောင်းလာတယ်အဲ့ဒီတင်မောမှာတင်မောသားဖြင့်လိုက်ပါလာတဲ့စစ်တကောင်လူမျိုးဟာဂျင်ဆိုတဲ့တင်မောသားကသူ့ညီကိုမာလိန်မှုကတန်းတန်းနဲ့ပြစ်တက်ပြီးရေထဲတွန်းချတက်ပြစ်ခဲ့တယ်လို့ငါတို့မြို့ဝင်ကြီးစီကိုတိုင်တန်းနေကွယ်အဲ့ဒီမှာတိုင်တန်းချက်နှစ်ခုပါတယ်စောစောကပြောတယ်ဟာဂျင်ဆိုတဲ့စစ်တကောင်လူမျိုးကညီတယောက်အသက်ခံရတယ်လို့ငွေ900လဲအခုခံရသေးတယ်ဆိုပဲငွေ900အခုခံရတဲ့အကြောင်းကိုတော့ဟာဂျင်ကတိုင်တာမဟုတ်ဘူးဒီအဝန်ဒီဆိုတော့စေတကောင်တယောက်ကတိုင်တာအဲ့ဒီတိုင်စာတွေရပြီးဝါကောင်လာလောက်မှပဲဟာရိုလူဝီဆိုတော့မာလိမူးကချန်ပီယံဆိုတော့တင်းမောနဲ့ရန်ကုန်မြို့ကိုစိုက်ကပ်လာတယ်အဲ့ဒီတင်းမောရဲ့မာလိမူးကလည်းတင်းမောသားတယောက်ကိုသနက်နဲ့ပြစ်သက်တယ်လို့သူ့ရဲ့တင်းမောသားတယောက်ကပဲငါတို့မြို့ဝင်ကြီးစီကိုတိုင်းမြန်နေအဲ့ဒါကြောင့်ငါတို့မြို့ဝင်ကြီးကရေဝင်ကြီးကိုဖမ်းဆီးခိုင်းပြီးထိုင်ရိုက်ဖို့တာဝန်ပေးခဲ့တယ်တင်းမောနှစင်းကိုလည်းစိတ်ကန်းကနေရှေ့ရတီတီခွာခွင့်မပေးဖို့အမိန်ပေးခဲ့တယ်ဟန်ငွေဆိုတာကလည်းများများဆဆမဟုတ်ပါဘူးပထမတင်မောမာလိမူကိုငွေအထောက်နဲ့မှ5ချက်ဒုတိယတင်မောမာလိမူကိုငွေ900ချက်ဒါလိပါပဲကွာအဲ့ဒါကိုသူတို့ကဒဏ်ရာလည်းမခံဘူးအဖမ်းလည်းမခံဘူးစိတ်ကန်းကခွာသွားကြတယ်စိတ်ကန်းကခွာတာလည်းအပြီးပိုင်းခွာပြီးမလာတော့ရင်တော့ကောင်းတာအခုတော့ဒီလိုမဟုတ်ဘူးလိုက်တန်းပြင်းတန်းကစားသလိုရန်ကုန်မြို့တခြားမှာရှောက်ပြီးပြေးနေတယ်အဲ့ဒါကိုငါတို့မြို့ဝင်မင်းကြီးနဲ့ရေဝင်မင်းကြီးကမကျေနပ်တာပဲဒင်းတို့လုပ်ပုံကငါတို့လူမျိုးအရှင်သခင်အဲ့ဒီအရှင်သခင်ထုတ်ပြန်ထားတဲ့အမိန့်နဲ့စည်းကမ်းအဲ့ဒီအရှင်သခင်ကခန့်အပ်ထားတဲ့ရေဝင်မျိုးဝင်ဆိုတဲ့ငါတို့ရဲ့အကြီးအကဲတွေကိုနည်းနည်းကလေးမှဂယုမဆိုင်ဖူးဆိုတဲ့သဘောပဲအရေးမထတဲ့သဘောပဲအဲ့ဒါကြောင့်ငါတို့တိုက်ကြရမယ်တိုက်ပွဲဟာငါတို့လူမျိုးရဲ့ခုံတိတ်ကတိုက်ပွဲပဲငါတို့အသက်တည်ခြင်းတည်ပါစေမျက်နှာဖြူမာလိမ်မှုနှကောင်ကိုတော့လက်ပြန်ချိုးတုပ်ပြီးငါတို့ရဲ့အကြီးအကဲတွေစီမှာအနှံနိုင်ရမယ်ငါတို့ရဲ့ကြီးကဲတွေကဒင်းတို့ကိုအပြစ်ဒဏ်ပေးနိုင်ရမယ်အဲ့ဒီအပြစ်ဒဏ်ဟာအကြောင်းကြောင်းကြောင့် short ပေါ့တက်သားချင်းတက်သားလိမ့်မယ်ဒါပေမဲ့တို့ပိုင်တဲ့အတွင်းမှာတို့ရေးယူပိုင်ခွင့်ရှိတဲ့နယ်ဘက်တွင်းမှာတို့အရှင်သခင်ကထုတ်ပြန်ထားတဲ့ဥရေစည်းကမ်းကိုချိုးဖောက်တဲ့မျက်နှာဖြူတွေကိုတို့ကြီးကဲတွေကပဲအပြစ်ပေးလိုက်နိုင်တယ်ဆိုတာအရေးကြီးဆုံးပဲဒါဟာတို့တွေရဲ့ဂုဏ်သိက္ခာတို့တွေစစ်သည်ရဲမတ်တွေရဲ့ဂုဏ်သိက္ခာပဲမဟုတ်လားဟုသွေးတော်မောင်ချင်းကရှင်းပြလိုက်လေသည်ထိုအခါတဝဲသားနှင့်ငတ်တက်တို့သည်မှန်ပါတယ်သွေးတော်ကြီးဟုပြန်သူဖြေလိုက်ကြလေသည်ထို့နောက်ငတ်တက်ကဒါနဲ့သွေးတော်ကြီးကျုပ်တို့အခုစွန့်စားရမယ့်ကိစ္စမှာတကုံသားတယောက်မပါဘူးလားဟုစူဇန်သောလီတန်ဖြင့်မေးလိုက်လေသည်အေးစစ်တဘောမှာအဲ့ဒါအရေးကြီးဆုံးမှန်ငတ်တက်ရေတကုမှာမင်းကိုတီးဝင်ပေးနိုင်မယ်မယ်အခြားကိစ္စတကုမှာတီးဝင်မပေးနိုင်တာမျိုးလည်းရှိတယ်စစ်တိုက်တယ်ဆိုတာအစဉ်သဖြင့်စစ်မြေပြင်ပေါ်မှာထင်ထင်ရှားရှားပေါ်ပေါ်ထင်ထင်ကြီးတိုက်ခိုက်ရတာမဟုတ်ဘူးရှုပ်ဝဲပြီးတက်ရွှေ့ရတယ်ရှုပ်ဝဲပြီးလက်နဲ့သေးရတယ်ရှုပ်ဝဲပြီးရန်သူတရင်ထောက်လန်းရတယ်တရှိုးတလန်အလုပ်တွေကိုလည်းရှုပ်ဝဲပြီးလုပ်ရတာရှိသေးတယ်အဲဒါလိုဟာမျိုးတွေမှာလိုအပ်တဲ့လူကိုပဲအတိပေးပြီးကျန်တဲ့သူကိုအတိမပေးဘဲထားရတယ်အဲ့ဒါကိုသဘောပေါက်ရမယ်ရှုပ်ဝဲတဲ့လုပ်ငန်းလေးတစ်ခုအတွက်ငါတို့တက်မှာရှိတဲ့စစ်သည်ရဲမတ်တွေအားလုံးကိုအတိပေးဖို့မလိုဘူးကွာအဲ့ဒီကိစ္စမှာရဲမဲ့၅ဦးကိုအသုံးပြုမယ်ဆိုရင်အဲ့ဒီ၅ဦးကိုပဲအတိပေးထားရတယ်တခါအဲ့ဒီ၅ဦးကိုတောင်မှအချင်းချင်းတီးခွင့်ပေးလို့မရတာတွေလည်းရှိသေးတယ်ဖြတ်တောက်ဈေးလွတ်နီးပေါ့ကွာအဲ့ဒီနီးကိုမသုံးရင်စစ်သည်ရင်ဟာလက်ဖွာဖြစ်သွားမယ်
See the name to cool lap part, and you a thick gee mare. Taja, Mino ya yaw ye, the go long and nejo. Mino woo, quabby, below down and mule beat her as rang on in them of your name. A ye tea, see ye may ye long any low dear comma, go name a sign at gay sari, matiche maregua. Mimi daya low shamuri de padalo, messi re paitaba, a two the pim, pazadri, paitaba, who, theta mounting a three leong at our two pido, netta are so my lady. โทเชมาเวลกาวโนวินยาคูอาวนี่ดอช่องเล็กๆเลยชาตะเพมมายีแดงกูจ้างลายาตะเพียงตุยดาวมองจินดีกระบงซาตรีมมาห่วยอยู่ลาดอตะแนกกูสวยทุ่ยเฉิงลาเลยดีอะเตนจ้างลายาดอเนียเนลกาวโนหลีสีดอเนียอีจาเรขยาสู้จုံนี้ณชုံชื่อเลยดีตะเวดาดีหลีกูแล่ล้วยติเปญจีเนกวยลาเลยดีณเตมามูติกายซากูโคล้วยติเปญกว่าจုံโตลั่นล้วยตะไลบีลิ ข้าจ้ามาตะนักกูทุ่ยเนียอยู่ไล่เลยดิโทน่ะเมียวจามีเฉิงด้วยมาเป็นซ้อๆกะอะตันจ้าหยาเนียซีมามีจ้างหูอะตันไปไล่เลยโทกาตุยตามองเจงกะบามีจ้างแหละหูลั่นล้วยเมยลายนะมีจ้างหูตะเพ่มาเปลี่ยนล้วยเพลไล่เลยดิโทกาตุยตามองเจงกะมีจ้างโซมุโซล่ะแมหูเปียวลายะตะเพ่มาบามุโซแหละหูเปลี่ยนล้วยเมยเลยดิโทกาตุยตามองเจงกะเย็นมุโซหูเปลี่ยนล้วยเพลไล่ ခေါင်ကြီးနောက်မှလေကလေးတစ်စင်းဒီမောင်ကျင်းတို့ဤသို့ဆွေကနေရောက်လာလေတော့ဒီလေပေါ်ရင်းကဒူလေးကိုအသင့်ချိန်ရထားသောကင်းမျိုးသားနှစ်ဦးငါကြီးတောင်ဓာတ်ကိုကြစ်ကြစ်ပအောင်ဆိုထားသောဗမာတူးနဲ့တမန်ကိုကြိုက်ခါလေပဲ့မှလော်ရေးပေးလာသောမုံမျိုးသားလူငယ်တူတို့ပါရှိလေသည်ငါကြီးတောင်ဓာတ်ကင်ထားသောဗမာကမောင်ကျင်းအားတွေးတောက်ကြီးဟုလာရင်နှုတ်ဆက်လိုက်လေတွေးတောက်မောင်ကျင်းကလည်းပြန်ရင်နှုတ
ตัวเนี่ยเป็ดแต่ไม่ได้แกเกลงนี่โดนจงสวยทายเลยตัวเต่าจีก็มาท่าแต่มาหัวละไม่ได้จงดีอาไม่อยากมาเช่นไปดูก็มาแต่ลาพี่ลาเคลามเราอยากบูสุราเลยกูเงี้ยจีเราด่าเนี่ยลูกก็เปล่าเลยอ่ะตัวเต่าจีมองเชงอ่ะ ฮู้เงี้ยจีเราด่าเนี่ยลูกก็เปล่าเลยอ่ะตัวเต่าจีมองเชงอ่ะฮู้เราบอกกูเองช่วยจีเหรอฮู้เปลี่ยนไปเปล่าเลยดิเมียเนี่ยพิวเรซีมาเอาไว้จีเอเซียเมียลงบาร์เลยถ้าเราจะรู้เต็มมันอะไรเต็มกันไหนมูเอาไว้กันนี่ไปยี่ชีกูสั่งจีเนียร์ตัวเต่าจีพากันเจนูเลยเจ้าเวียนบีจะมาเจอได้ไหมสุดแล้วเจ้าดูอ่ะเต็มไปเนาะยามาชีเอลีเต็มไปนี่แหละยี่จอยตัวยาวเส้นเล็กชาเลยฮู้งั้นช่วยจีก็เปล่าเลยอ่ะตัวเต่ามองเชงอ่ะรู้
ချက်ပြမယ်။ကိုရင်ရွှေကြီးတို့ကအဲ့ဒီမိယာကိုမြင်ကိုရင်တို့လူစုဖွဲ့ထားတဲ့လှေတက်တမန်တက်တွေနဲ့တင်းမောကိုဝိုင်းပြီးတော့လှေတိုင်းလှေတိုင်းမှာမိတို့ပါရမယ်။ကျုပ်တို့စီကမိယာမြင်တာနဲ့ကိုရင်ရွှေကြီးတို့လှေကမိတို့ထွန်းရမယ်။ကိုရင်ရွှေကြီးကလည်းကြံတဲ့လှေတွေကိုအဲ့ဒီတိုင်းပဲညွှန်ကြားထားပေါ့။ညနေနေဝင်ရင်ကျုပ်တို့နေရာရွှေ့မယ်။မျက်နှာဖြူတင်းမောနဲ့နီးတိုင်းသမျှနီးအောင်ကတ်မယ်။ကဲခင်ဗျားတို့လည်းသွားပြီးစီမံကြပြီတော့ဟုသွေးတော်မောင်ချင်းကပြောလိုက်ရ။ဓမြောင်ကိုပါဇက်ဖြင့်ကာ၍လေပဲ့မှတက်ကိုကင်ထားသောမုံမျိုးသားလူငယ်ကလေကိုဆွေကနေနောက်ကိုဆုတ်သွားရန်ပြုလုပ်လေသည်။ဝေးငါကအခုတက်ရမယ်အားမိနေတာ။တကောင်ကျော်မဆိုတော့ငါတဲခဏပြန်ပြီးဖလန်တော်ဝိနဲ့ငါဝိဘုံနဲ့ထဝင်းတက်နဲ့ကောင်းကောင်းကြီးစားဖို့ချိန်ရသေးတဲ့ဘောကွယ်။ဟုအားရပါရကြီးပြောလိုက်ရ။သွေးတော်မောင်ချင်းကအိမ်ကြီးရဲ့ပြုံးလိုက်လေသည်။ထိုနောက်ငရွှေကြီးတို့၏လေကလေးသည်ချောင်းလက်တဲ့အတိုင်းခြုံခြုံခြုံချားမှပြောက်ွယ်သွားလျော်သည်နောက်တစ်ပိုင်းကိုဆက်လက်တင်ဆက်မှာဖြစ်ပါရဲ့ရှင်ကျေးဇူးတင်ပါတယ်ရှင်ကျွန်မတူတာပါ